ကိုထံသက်ကြီးသူကိုပိုက်ဆိုင်ခွဲရရင်ကျင်နာမှုရမယ်လို့ယူကြည်ကြတယ်ဟုတ်ကဲ့လူကြီးမင်းများအားလုံးမင်္ဂလာပါနော်ကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page ကနေပြန်လည်ကြိုဆိုပါတယ်ကျွန်တော်တို့လူအတော်များများမှာယူအဆလွဲနေတာလေးတခုရှိတယ်အဲ့ဒါပါလဲဆိုတော့မြားစုဟာကိုယ့်ထက်သက်ကြီးသူကိုပိုက်ဆိုင်ခွဲရရင်ကျင်နာမှုရမယ်လို့ယူကြည်ကြတယ်ကိုယ့်ထက်ပညာတတ်သူကိုရရင်ဖက်ဖက်ကကိုယ့်ကိုလာညောပိနိုင်မယ်လို့ယူကြည်ကြတယ်ကိုထက်ငွေကြေးချမ်းသာသူကိုရရင်ပုံပုံများများသိုးရမယ်စိတ်ချမ်းသာမယ်လို့ယူကြည်ကြတယ်ကိုထက်ရထူးပါဝါကြီးသူကိုရရင်ကိုဖို့တစ်ခုရှိပြီးတိတ်တဲတဲလို့ယူကြည်ကြပြန်တယ်တကယ်တော့အိမ်ထောင်တစ်ခုဆိုတာစိတ်ရောလူပါအိမ်ချမ်းစေဖို့ဖြစ်ပြီးတဘွားစာအတွက်လက်တွဲဖိုးရောင်မှာအသက်ကြီးခြင်းငယ်ချင်းပညာတခြင်းမတခြင်းရာထူးရှိခြင်းမရှိခြင်းပိုက်ဆံရှိခြင်းမရှိခြင်းနဲ့မဆိုင်ပါဘူးအရေးကြီးတာကကိုယ်ပိုင်အရေးချင်းရှိရမယ်ရှိတဲ့အရေးချင်းပေါ်မှာမူတည်ပြီးကောင်းမွန်တဲ့ဘဝရတည်မှုအတွက်သုံးချတာရမယ်စိတ်မှန်တဲ့မေတ္တာစိတ်ရှိရမယ်ဒီကကဘယ်လိုလူတွေဝင်လာလာဘယ်လိုလူတွေဘယ်လိုပဲဘေးထိုးသွေးခွဲဖြစ်စီကြပါစေကိုတီစားထားတဲ့အိတ်ထောင်တစ်ခုအပြိုလဲဖို့မေလဲဖို့ကိုပဲထူထောင်ကြရမှာပေါ့အိတ်ထောင်တစ်ခုထူပြီးပြိုလဲပျက်စီးခဲရင်သိခါတွေအချိန်တွေဆုံးရှုံးရစမြဲပါဒါကြောင့်လောကမှာအိမ်ထောင်ရိတ်ကံကောက်ဖို့ဆိုတာပိုက်ဆံရှိမှရာထူးကိုရှိမှကိုယ့်ထက်သက်ကြီးသူကူယူမှမဟုတ်ပါဘူးလူသားဆန်တဲ့အိမ်ထောင်ဖွဲကိုရာထားမှကံကောင်းတော်ပါဆိုတော့ကိုပြောရင်ကျွန်တော်ဗီဒီယိုကိုဒီမှာပဲအစိုးသားလိုက်ပြစီနော်ဟုတ်ကဲ့မူရင်းဆိုင်ရှင်ဖြစ်တဲ့ပန်ပြိုလက်ကိုလည်းဒီဗီဒီယိုနဲ့တူခက်တဲ့ပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဇာနီမင်းပါ The streets are empty The only thing I can see is my own silhouette I'm getting stronger step by step The clock is ticking but there's no time